ီကနေ့အတွက်သတင်းအချင်းချက်ကိုတင်ပြပါမယ်။အမေရိကန်ပြည်ထောင်စုအနောက်တောင်ပိုင်းနယ်စပ်မှာလူဝင်မှုကြီးကြပ်ရေးအာဏာပိုင်တွေဖက်ကမိဘတွေနဲ့ခွဲထားတဲ့ကလေးငယ်တွေရဲ့မိဘတွေနဲ့ပြန်တွေ့ရဖို့ငိုယိုတောင်းပန်နေကြတဲ့အသံဖိုင်တစ်ခုမနေ့သတင်းလာနေကထွက်ပေါ်လာပြီးတဲ့နောက်မှာတော့တရားမဝင်ရွှေ့ပြောင်းဝေရောက်မှုကိုလုံးဝသိမခံတဲ့အမေရိကန်သမ္မတဒေါ်နယ်ထရမ့်အစိုးရရဲ့မူဝါဒတင်တဲ့ပတ်သက်ပြီးနောက်ထပ်ဝေဖန်ခံရပါတယ်။လွတ်လပ်တဲ့စုံစမ်းဖော်ထုတ်တဲ့သတင်းဆိုင်ProPublica ကနေ10မိနစ်ကြာအသံဖိုင်ကိုလွှင့်တင်ခဲ့တာပါ။အမေရိကန်နဲ့မက္ကဆီကိုနယ်စပ်မှာမိဘတွေထံကနေကလေးငယ်တွေကိုတီးခြားခွဲထားတဲ့အစိုးရရဲ့မူဝါဒနဲ့ပတ်သက်ပြီးမနေ့တနင်္လာနေ့မှာသမ္မတဒေါ်နယ်ထရမ့်ကကာကွယ်ပြောဆိုပါတယ်။အမေရိကန်ပြည်ထောင်စုဟာရွှေ့ပြောင်းအခြေချသူတွေရဲ့စကန်တခုဒုက္ခတွေတွေကိုလက်ခံရဌာနတစ်ခုဖြစ်လာမှာမဟုတ်ဘူးလို့သမ္မတထရမ့်ကပြောဆိုခဲ့ပါတယ်။ကာလအတန်းကြာရွှေဆိုင်ထားရတဲ့ပြည်ထောင်စုငြိမ်းချမ်းရေးညှိလခန်း21ရာစုပင်လုံတတရအစည်းအဝေးကို၈လထဲမှာကျင်းပတော့မယ့်အကြောင်း UPDJ စီကောပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူရဲကော်မတီအဖွဲ့ဝင်ဦးလာမောင်ရွှေကပြောပါရယ်ပြည်ထောင်စုငြိမ်းချမ်းရေးညှိလခန်း21ရာစုပင်လုံတတရအစည်းအဝေးကျင်းပရေးအတွက်အစိုးရလွှတ်တော်နဲ့တပ်မတော်ဖက်ကကိုယ်စားလှယ်ရေးဂျွန်လဒီကနေ့အင်္ဂါနေ့ကစပြီးတော့နေပြည်တော်မှာ3ရက်ကြာအကြိုညှိနှိုင်းပွဲတွေကျင်းပနေပါရယ်တနင်္ဂနွေပြစ်ခတ်တိုက်ခိုက်မှုရစရေးတဘောတူစာချုပ် NCA အရတနစ်ကိုငြိမ်းချမ်းရေးညှိလခန်းအချိန်ကျင်းပဖို့တတ်မှတ်ထားပေမဲ့ဒုတိယအချိန်ကျင်းပပြီးတော့တနစ်ကြော်ကြတဲ့အထိညှိလခန်းဆက်ပြီးမကျင်းပနိုင်ခဲ့ပါဘူးမွန်ပြည်နယ်မှာပြေးခဲ့တဲ့တနင်္ဂနွေနေ့ကစပြီးတော့မိုးတဲထန်စွာရွာသွန်းခဲ့တာကြောင့်မြို့ချောင်းမြို့မှာရေကြီးပြီးတော့လမ်းတွေပိတ်ဆို့ကုန်သလိုမြေပြုံမှုတွေလည်းဖြစ်ခဲ့ပါတယ်ရေပေးတံကြောင့်မွန်ပြည်နယ်အတွင်းကလူရေ9000ကျော်ရာရီကက်ဆေးစခန်းတွေမှာရွှေ့ပြောင်းနေကြတာပါဒီပေးကစေးစခန်းကိုတပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူချင်းမင်းအောင်လိုင်းနဲ့အဖွဲ့ဒီကနေ့လာရောက်ကြည့်ရှုပြီးတော့ဆန္ဒရိက္ခာအကူအညီတွေပေးအပ်ခဲ့ပါတယ်။ပင်ကရာပင်လယ်အော်မြောက်ပိုင်းမှာတည်တည်င်းမှအတွင်ဖြစ်ပွားနေတဲ့လေပြင်းအားနဲ့ရပ်ဝန်းကြောင့်မြန်မာနိုင်ငံအနှံ့အပြားမှာမိုးကြီးပြီးတော့ရေကြီးရေရှမ်းမှုတွေနဲ့ရင်ဆိုင်နေရတာပါ။ဒီပေးကြောင့်လူဆက်သူဦးတည်ဆုံခဲ့ရတယ်လို့ဘေးအန္တရာယ်စီမံခန့်ခွဲရေးဦးစီးဌာနကတည်င်းထုတ်ပြန်ပါတယ်။တည်င်းအချင်းချုပ်ကိုတင်ပြခဲ့တာပါရှင်။